လဲငါပြင်မဆိုတော့လေအရသာထူးကြတယ်ပေါ့နော်ငါဟင်းကိုတိုက်တဲ့သူတွေတော့ပေါ့နော်ဒီလိုမျိုးချက်စားကြည့်အရင်ကိုစားလို့ကောင်းတယ် Hello တမော့အားလုံးမင်္ဂလာပါ Fresh ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့ဈေးထက်နေလဲငါပြင်မလက်လက်ဆက်ဆက်လေးတွေရတာရဲဆိုတော့လဲငါပြင်မဟင်းကိုချက်ပြန်มาဖြစ်ပါတယ်တန်းစင်ပြီးသားလင်ငပြေမလေးတွေကိုစားစနွင်ချက်သားမုတ်တုံးနဲ့နေပြီးတော့နှက်ထားပါမယ်ဒဲအိုးထဲကစီပူလာပြီးဆိုလို့ရှိရင်တော့ကြိတ်ထားတဲ့ချက်သွင်ဖြူချက်သွင်နီလိုကိုစီတက်ပေးပါမယ်အယောင်လာသောစနွင်မုတ်အနေနဲ့လေးထည့်ပါမယ်စီတက်ထားတဲ့ချက်သွင်ဖြူချက်သွင်နီအယောင်ပြောင်းလာပြီးဆိုလို့ရှိရင်တော့အယောင်တင်မုတ်ထည့်ပါမယ်အယောင်တင်မုတ်နောက်ဆုံးမှထည့်လိုက်တာကတော့အယောင်တင်မုတ်တွေတူးမသွားပဲနဲ့အရသာလည်းပူရှိပါတယ်။ပြီးရင်တော့နှစ်ထားတဲ့လင်ငပြေမလေးတွေကိုထည့်ပါမယ်။လင်ငပြေမလေးတွေကိုလုံထားပြီးလို့ရှိရင်ရေအနှဲငယ်ထည့်ပါမယ်။ပြီးရင်တော့ရေစိမ်ထားတဲ့မကြည်သည့်မဲ့ရေလေးကိုထည့်ပါမယ်။အရေလေးတွေဆူလာပြီးတော့နည်းနည်းခံသွားပြီဆိုလို့ရှိရင်ရေထက်ထည့်ပြီးတော့ငရုတ်သီးစိမ့်ရဲ့မဆလာရဲ့ကိုထည့်ပါမယ်။အရေတွေပြန်ပြီးတော့ခံသွားပြီဆိုလို့ရှိရင်တော့နန်းနန်းလေးအုပ်လိုက်ရင်အရန်ကိုအရသာရှိပြီးတော့စားကောင်းတဲ့လေငပြေမဟင်းလေးတစ်ခွက်ရပါပြီ။ကဲဒီမှာလေငပြေမအချင်းစီပြန်လေးရပါပြီ။ခမင်းနဲ့သွဲစားဖို့အတွက်ကြက်ဥစုပုတ်ကျော်ဒါပြီးတော့ဒီမှာကျတော့ဘူးညွန့်ကျော်ချက်ရဲ့ဒီမှာတို့စရာအဆုံးရဲ့ပေါ့နော်ကဲစွဲမယ်မစားခင်လေးစုတောင်းလိုက်အောင်မယ်နော်ဝေါ့ဒီမှာကြည့်ဘုံဝါကိုစားခြင်းစရာလေးအနစ်လေးနေတယ်နော်ခမင်းကိုလည်းစားမယ်ဒီမှာအသားလေးတွေကဲလေငပြေမဟင်းလေးနဲ့စားပါအောင်ကြာကောင်းတယ်အသားချိုချိုလေးနဲ့လေငပြေမဆိုတော့လေအရသာထူးကြတယ်ပေါ့နော်လက်လက်ဆက်ဆက်လေးနဲ့ငါးလေးကချိုးနေရမယ်ဒါတော့တရတိရတိပေါ့တို့စရာလေးပေါ့နော်ကဲဒါလေးကတော့ခြံထွက်ဘူးညွန့်ဖြစ်ပါလေဒီလဲငပြေမဟင်းကလေမကြီးအနစ်လေးနဲ့ချက်ထားတော့ချင်းချင်းစိတ်စိတ်လေးနဲ့စားလို့ကောင်းတယ်ငါဟင်းကိုတိုက်တဲ့သူတွေတော့ပေါ့နော်ဒီလိုမျိုးချက်စားကြည့်အရင်ကိုစားလို့ကောင်းတယ်ဒါဒီမှာညစ်မှုလေးညစ်မှုလေးအသိနေရပါဒီလိုရာသီမှာလေတို့စရာအသီးရွက်တွေဆုံတော့လေဒီလိုမျိုးငါဟင်းလေးရဲ့တို့စရာအဆုံလေးရဲ့ငပိလေးရဲ့ရန်ကိုလိုက်ပတ်တာကရွင်းပြက်နေလို့ရှိရင်ဒီလိုမျိုးချက်စားကြည့်အရန်ကိုစားလို့ကောင်းတယ်နားလေချိုးပြီးတော့လက်နေတော့တော်တော်လေးကိုစားလို့ကောင ဒါတော့စုပုတ်နဲ့ကြက်ဥကိုကြော်ထားပါတော့ပေါင်းလို့
။အင်းတွေကတော့လုံးဝအောင်ရှယ်ပဲအကုန်တိုက်တော့ဒီလေငါပြေးမဟင်းကကြတော့အသက်ပေါ့နော်။လုံးဝအောင်စပယ်ရှယ်ချက်တာဆိုတော့ခမင်းလဲကုန်ပြီဆိုတော့ငါးကြီးပဲဆက်စားတော့မယ်နော်။အယိုးများတော့နည်းနည်းတော့သတိထားရတယ်နော်။ရင်ထဲချမ်းပူပူလေးနဲ့ဒီမှာတားရည်အခုလိုရည်မှာဒီလိုမျိုးလေငါပြေမဟင်းကိုမကြီးနစ်လေးနဲ့ချက်စားကြည့်အရန်ကိုစားလို့တောင်းတယ်ရာသီဥတုနဲ့ရတော့ကွက်ပြီပဲချက်ပြထားသလိုမျိုးပေါ့နော်တစ်ခါတော့ချက်စားကြည့်အကုန်းတော့အကြိုက်သွေးစေရသမင်းခူးပြီးတော့ဆက်လာလိုက်ပါအောင်မယ်ဒီ vlog လေးကိုအဆုံးထိကြည့်ပြီးလို့အထူးပဲကျေးဇူးတင်ပါတယ်နောက် vlog တွေမှာပြန်ဆုံကြမယ်အားလုံးဘိုင်ဘိုင်